လုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာရှိတဲ့မနက်ခင်းဖြစ်ပါတယ်လို့အားလုံးကိုအထူးပဲနှုတ်ဆက်ပါတယ်ဒီနေ့ရက်ကထာဝရဘုရားစီရင်တဲ့နေ့ရက်ဖြစ်တယ်ထာဝရဘုရားကောင်းကြီးပေးတော်မူရာနေ့ရက်ဖြစ်တယ်ဘုရားသခင်ထံကဝမ်းမြောက်ခြင်းနေတင့်ဘဝထဲမှာစီးစင်းရာနေ့ရက်ဖြစ်ပါတယ်ဘုရားသခင်ထံကလာတဲ့ကြွယ်ဝခြင်းဘုရားရဲ့ကောင်းမြတ်ခြင်းဘုရားသခင်ရဲ့ကောင်းကြီးငွေကြေးဆိုင်ရာကောင်းကြီးခန္ဓာပိုင်းဆိုင်ရာကျမ်းမာခြင်းဘဝမှာတဘာဝလွန်တင်ဘဝတဲ့သူကူးဆက်ရနေ့ရက်ဖြစ်တယ်လို့အရောက်တိုင်းကိုပြောပြခြင်းပါတယ်ဒီနေ့ရက်ကဘုရားရှင်ပိုင်တယ်ဒီနေ့ရက်ကဘုရားသခင်ဟာတင့်အထဲမှာသူရှိတယ်သူရှိခြင်းအတွက်တင်ဟာဒီနေ့ရက်ကိုအုပ်ဆိုးတဲ့သူဟာတင်ပဲဒီနေ့ရက်ကိုဒီနေ့ရက်တင်ဘာကြုံရမလဲတင်နဲ့ဆိုင်တယ်ဒီနေ့ရက်မှာတင်ဘဝမှာဘာတွေဖြစ်လာမလဲတင်နဲ့ဆိုင်တယ်ဘာဖြစ်လို့ဆိုဒီစัจจဝရကြီးကိုထိန်းချုပ်တဲ့ဘုရားသခင်ကတခြားနေရာမှာရှိတာမဟုတ်ဘူးတင့်အထဲမှာကျင်းဝတ်တာဘုရားသခင်ကဒီလောကကြီးကိုတင့်ရဲ့နှုတ်နဲ့စကားပြောနေတာဒါကြောင့်မလို့ဒီနေ့ရက်ကဘာဖြစ်လာမလဲကတင်နဲ့ဆိုင်နေဒီနေ့ရက်မှာနောင်လာမဲ့မိနစ်တွေနောင်လာမဲ့နာရီတွေမှာတင့်ဘဝမှာဘာတွေကြုံလာမလဲကတင်နဲ့ဆိုင်နေဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကတင့်ကိုအုပ်ဆိုးခြင်းအခွင့်အာဏာပေးထားတယ်အာဒံကိုဘုရားသခင်ကအုပ်ဆိုးလို့ပြောတာအာဒံတယောက်တည်းအုပ်ဆိုးတာမဟုတ်ဘုရားသခင်ကအာဒံကနေဖွားမြင်လာတဲ့လူသားကိုဘုရားသခင်ကအုပ်ဆိုးခြင်းအခွင့်အာဏာအပ်ထားတယ်။အဲဒီနေ့ရက်မှာဘာဖြစ်လာမလဲ။သင်ရဲ့ atmosphere ကိုသင်ဖန်တီးနိုင်တယ်။သင်ရဲ့ဒီနေ့ရက်မှာဖြစ်မဲ့ပုံစံကိုသင်သတ်မှတ်နိုင်တယ်။ဒီဟာဒီနေ့ရက်မှာကောင်းချီးရမယ်။ဒီနေ့ရက်ကငါကြွယ်ဝတဲ့နေ့။ဒီနေ့ရက်ကဘုရားရှင်ငါ့ဘုံမှာကောင်းချီးပေးတဲ့နေ့။မင်္ဂလာရှိတဲ့နေ့။ဒီနေ့ရက်ငါချမ်းသာခြင်းထဲမှာသွားလာရမယ့်နေ့။တဘာဝလုံးထောက်ပံ့မှုတွေမြင်တွေ့ရမယ့်နေ့။ငွေကြေးဆိုင်ရာငါဘဝတွေကိုဘုရားသခင်ရဲ့ငွေကြေးဆိုင်ရာကောင်းကြီးတွေကူးဆက်တဲ့နေ့စီးစင်းတဲ့နေ့ဖြစ်တယ်လို့ကိုယ်တိုင်ဖန်တီးလို့ရပါတယ်ဒီနေ့ရက်ကိုသင်ပိုင်ပါတယ်ဒီနေ့ရက်မှာဖြစ်ပျက်လာမယ့်အရာတွေကသင်ရဲ့ဆုံးဖြတ်ချက်တွေပဲသင်ရဲ့ရွေးချယ်မှုတွေပဲလို့အားလုံးကိုပြောပြခြင်းတယ်ဘုရားရှင်သိကောင်းမြတ်တယ်ဟာလေလုယာကျွန်တော်နဲ့အတူဒီနေ့ရက်မှာနှုတ်ကပတ်တော်ကိုအတူတူလေ့လာစေခြင်းနဲ့အတူတူဖတ်စေခြင်းနဲ့ကျမ်းပိုက်တစ်ပိုက်ကိုအတူတူဖတ်ရအောင်ကဘာဦးကျန်အခန်းကြီး7အခန်းငယ်1ကနေပြီးတော့3အထိအတူတူဖတ်စီခြင်း ਨੇ ထာဝရဖျားသည်လဲအာဗြဟံကိုခေါ်တော်မူ၍တီးပြည်နှင့်တကွအမျိုးသားချင်းပေါက်ဖို့များတဲ့ကထွက်ပြီးလင်ငါပြလက်တန့်တော်ပြည်သို့သွားလောငါသည်တင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်၏နာမကိုကြီးမြတ်စေမည်တင်သည်ကောင်းကြီးမင်္ဂလာကိုခံရတော်သူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမည်။တင့်ကိုချိန်ဆတော်သူကိုငါချိန်ဆမည်။တင့်အားဖြင့်လေလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏။အခန်းငယ်၄မှာထိုတို့ထာဝရဘုရားမိန့်တော်မူသည့်အတိုင်းအာဗြံထွက်သွား၍လောတလည်းလိုက်လေ၏။အာဗြံသည်ခါရန်မြို့မှထွက်သွားသောအခါအသက်85နှစ်ရှိ၏။ကျွန်တော်ဒီနေ့မှာဝေငှခြင်းနဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့အကန့်အသတ်မရှိသောကြွယ်ဝခြင်းနဲ့ပဲအကန့်အသတ်မရှိသောကြွယ်ဝခြင်းနဲ့ပဲသင်ဘဝရဲ့ကြွယ်ဝခြင်းဟာအကန့်အသတ်မရှိရသင်ဘဝကိုဘုရားသခင်ပေးမဲ့ငွေကြီးဆိုင်ရာကောင်းကြီးဟာအကန့်အသတ်မရှိသောကြွယ်ဝခြင်းကျွန်တော်ဒီနေ့မှာနေနမိတ် dimensionအကန့်အသတ်တွေမရှိတဲ့နေနမိတ်သေးကိုကျွန်တော်တို့ဘယ်လိုသွားမလဲအထူးသဖြင့်ငွေကြီးဆိုင်ရာနဲ့ပတ်သက်ပြီးတော့ပြောသွားခြင်း ਨੇ အာဗြဟံကိုဘုရားသခင်ကအိမ်ကနေထွက်လာခိုင်းတယ်ခဏထွက်လာခိုင်းတာမဟုတ်ဘူးလမ်းထိပ်မှာစားတောက်ဆိုင်သွားထိုင်ဖို့ထွက်လာခိုင်းတာမဟုတ်အာဗြဟံကိုဘုရားသခင်ကအိမ်ထဲကနေခေါ်ထုတ်တယ်မိသားစုထဲကနေခေါ်ထုတ်တယ်သူ့နိုင်ငံကနေခေါ်ထုတ်တယ်အာဗြဟံကိုဘုရားသခင်ခေါ်ထုတ်တဲ့နိုင်ငံကဒီနေ့ကာလမှာอีรับบ่ไอ้คิดตรงก็รอบาบูลอนโลขอเลยอับราฮัมนี่แหละตรงก็รอคาลาเทปีโลขอเลยคาลาเทปีอุราမြို့มาနေနေတဲ့อับราฮัมကိုသူ့ရဲ့နိုင်ငံသူ့မိသားစုသူ့အိမ်အားလုံးကိုထားခဲ့ခိုင်းပြီးတော့ဘုရားသခင်ကဘယ်ခေါ်မလို့လဲအငဲတက်มาရေးတယ်ငါပြလက်တန့်တော့ပြီတော့သွားလို့တဲ့ဘုရားอับราฮัมကိုဘယ်ကိုခေါ်တာလဲကျွန်တော်အရင်တော့ထင်ခဲ့တာဘုရားအာဗြဟံကိုခါနန်ပြည်ကိုခေါ်တယ်ထင်တာအာဗြဟံအမျိုးကိုဘုရားခါနန်ပြည်ကိုခေါ်မယ်လို့ကျွန်တော်ထင်ခဲ့တာအမေအာဗြဟံနဲ့ဘုရားသခင်တွေ့တဲ့ကာလမှာ
ဖျားကတင်ဧည့်သည်ဖြစ်လျက်နေသောတိုင်းပြည်ကိုတင်ဤတင်နဲ့တင်အမျိုးတွေကငါအပိုင်ပေးမယ်လို့အာဗြဟံကိုခါနန်ပြည်ကိုအပိုင်ပေးမယ်ကြောင်းဖျားပြောခဲ့တယ်။နောက်ပိုင်းမှာလည်းအာဗြဟံအမျိုးတွေကိုခါနန်ပြည်ပေးမယ်ကြောင်းဖျားသခင်ကပြောခဲ့တယ်။ကဘာဦးကျန်15မှာလည်းဖျားကနို့နဲ့ပြားရီစီးတဲ့ပြည်ဂရီတော်မြေကိုခေါ်သွားမယ်လို့ဖျားကပြောခဲ့တယ်။ဒါပေမဲ့ဖျားသခင်ကဘာဦးကျန်အခန်းကြီး7နှစ်မှာတော့ငါပြလက်တန့်တော်ပြည်မပြသေးဘူး။ဖျားကဘာပေးမလဲဆိုတာ तू မပါသေးဘူး။မဖျားကအာဗြဟံကိုအိမ်ကနေထွက်လာခိုင်းတယ်။အာဗြဟံကိုဘယ်ကိုခေါ်သွားချင်တာလဲ။ဘယ်နေရာကိုခေါ်ချင်တာလဲ။ဘယ်နေနမိတ်ကိုခေါ်သွားချင်တာလဲ။အာဗြဟံကိုဘုရားသခင်ခေါ်သွားချင်တဲ့နေနမိတ်ကအခန်းငယ်နှစ်ကနေစပြီးတန်းပါပြီ။အဲ့ဒါဘာလဲဆိုငါဒီတင့်ကိုလူမျိုးကြီးဖြစ်စေမယ်။အာဗြဟံကိုဘုရားသခင်ကကဘာမှမရှိသေးတဲ့လူမျိုးတစ်မျိုးပေါ်လာဖို့အတွက်ခေါ်တယ်။အဲ့ဒီလူမျိုးတွေကလည်းနေရာတနေရာမှာပဲနေရမှာမျိုးမဟုတ်ဘူးအဲ့ဒီလူမျိုးတွေအဖြစ်တဲ့လူမျိုးအပေါင်းကလည်းကောင်းကြီးမင်္ဂလာခံစားရမယ်တဲ့ဒါဆိုရင်အာဗြဟံဘုရားခေါ်တာနေနမိတ်တစ်ခုအတွက်မဟုတ်ဘူးနေနမိတ်အားလုံးကို impact ဖြစ်ဖို့အတွက်ကဘာကို impact ဖြစ်ဖို့အတွက်ကဘာကြီးကအာဗြဟံအမျိုးရှိမှကောင်းကြီးဆိုတာရှိမယ်အာဗြဟံအမျိုးရှိမှပတ်စံရှိမယ်အာဗြဟံအမျိုးကဒီမြေကြီးရဲ့ငွေကြီးဆိုင်ရာနေနမိတ်ရဲ့တော့တွေဖြစ်နေတယ်ငွေကြီးဆိုင်ရာနေနမိတ်ကိုတကားဖွင့်မဲ့တော့တွေကအာဗြဟံအမျိုးတွေဖြစ်နေတယ်ဘုရားအဲ့အတွက်ခေါ်တာအာဗြဟံကိုဘုရားသခင်ကခေါ်တာအလျားအနံအမြင့်ပေဘလောက်ကျယ်တယ်ဆိုတဲ့မြေခွက်တစ်ခွက်ပေးဖို့ခေါ်တာမဟုတ်ဘူးအဲ့ဒီမြေခွက်ကလေးမှာမင်းတို့လူမျိုးတွေနေကြနော်မင်းတို့မိသားစုတွေအသက်ရှင်ကြနော်လို့ဘုရားခေါ်တာမဟုတ်အာဗြဟံကိုဘုရားခေါ်တဲ့အခါကျွေဝချမ်းသာတဲ့နေနမိတ်ထဲကိုခေါ်သွားတာကဘာမှမရှိဘူးသေးတဲ့ကျွေဝချမ်းသာတဲ့လူမျိုးအဖြစ်မင်းတို့နိုင်ငံတည်ထောင်ရမယ်လူမျိုးပေါ်လာရမယ်ဘုရားအာဗြဟံကိုဘယ်အတွက်ခေါ်လဲဆိုတော့ကဘာအချမ်းသာဆုံးတကြွယ်အဖြစ်ဘုရားအာဗြဟံခေါ်တယ်အာဗြဟံဘုရားသခင်ကမင်းအမျိုးတွေမိသားစုတွေကထခဲ့ထွက်လာဆိုတာဘယ်ကိုသွားဖို့ခေါ်ပါလဲဆိုတော့ကမ္ဘာအချမ်းသာဆုံးလူအဖြစ်ဘုရားကမွေးထုတ်ဖို့ကမ္ဘာကျွယ်ဝချမ်းသာတဲ့နေနမိတ်မြေကြီးမှာရှာလို့မရအောင်ကြောင့်အာဗြဟံမျိုးဘုရားကပြောတယ်မင်းတို့ကတောမှာနေနေမြို့မှာနေနေမင်္ဂလာရှိမယ်ကောင်းကြီးရှိမယ်တဲ့အာဗြဟံမျိုးကသူကတောမှာနေလို့ကောင်းကြီးရှိတာမဟုတ်မြို့မှာနေလို့ကောင်းကြီးရှိတာမဟုတ်ဘူးအစင်ပြေပြီးတော့နမေအစင်ပြေနေတဲ့နိုင်ငံမှာနေနေလို့ကောင်းကြီးရှိတာမဟုတ်အာဗြဟံအမျိုးဘုရားသခင်ကတောကိုလည်းမခေါ်ဘူးမြို့ကိုလည်းမခေါ်ဘူးကျွေဝတဲ့နေနမိတ်ထဲခေါ်တယ်အတိတ်ပဲကတောကိုသူတို့ရအောင်အဲ့တောကချမ်းသာမယ်မြို့ကိုသူတို့ရအောင်အဲ့မြို့ကချမ်းသာမယ်မြို့ကြောင့်သူတို့ချမ်းသာမှာမဟုတ်တောကြောင့်သူတို့ချမ်းသာမဟုတ်သူတို့ကြောင့်အဲ့မြို့တွေကကျွေဝမှာသူတို့ကြောင့်အဲ့နိုင်ငံတွေကချမ်းသာမှာအာဗြဟံကိုဘုရားခေါ်တာကျွေဝတဲ့နေနမိတ်ဘလို့ကျွေဝခြင်းလဲဆိုအကန့်အသတ်တွေမရှိတဲ့ကျွေဝခြင်းနေနမိတ်ထဲကိုဘုရားသခင်ကအာဗြဟံအမျိုးကိုခေါ်သွားတာဒါကြောင့်အာဗြဟံအမျိုးကိုသင်ကြည့်လိုက်ကြုံတာကြုံလိုက်ရင်အစာခေါင်းပါခြင်းရယ်အာဗြဟံလက်ထက်မှာကဘာဦးကျန်းအခန်းကြီး7နှစ်အငယ်30မှာထို့နောက်ခါနန်ပြည်၌အစာခေါင်းပါခြင်းဖြစ်၏အလွန်အစာခေါင်းပါသောကြောင့်အာဗြဟံဒီအေဂုရုပြည်၌တဲခိုခြင်းကသွားလိမ့်ဤအာဗြဟံလက်ထက်မှာအလွန်အစာခေါင်းပါခြင်းရှိတယ်။တကြွဲတွေနော်အစာခေါင်းပါခြင်းကိုရင်ဆိုင်ရတယ်။ကဘာဦးကျန်းအခန်းကြီး26မှာဣဇက်လက်ထက်မှာအစာခေါင်းပါခြင်းရှိတယ်အခန်းငယ်1မှာအာဗြဟံလက်ထက်ထိုပြည်၌ဖြစ်ဖူးသောအစာခေါင်းပါခြင်းမှတပါနောက်တစ်ဖန်အစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဣဇက်ဒီဖီလတိမင်းကြီးအဘိမလက်နေရဂေရာမြို့သို့သွားလိမ့်ဤဇက်လက်ထက်မှာလည်းအစာခေါင်းပါခြင်းရှိတယ်။ကဘာမှာလူတွေငတ်တာလူတွေခက်ခဲတဲ့ခေတ်အဲ့တော့အာဗြဟံတို့ဤဇက်တို့နေခဲ့တဲ့ခေတ်တွေကခက်ခဲတဲ့ခေတ်မှာနေခဲ့ကြတာကဘာဦးကျန်းအခန်းကြီး40နှစ်မှာအငယ်တက်မှာအေဂုရုပြည်၌စဘာရှိကြောင်းကိုယာကုပ်ကြားသည်လင်းနဲ့သင်တို့သည်အဘဲကြောင့်တယောက်ကိုတယောက်ကြီးရှုပ်၍နေကြသည်နီးအေဂုရုပြည်၌စဘာရှိကြောင်းငါကြားပြီငါတို့သည်မသေးအသက်ရှင်ရမည်ကြောင်းထိုပြည်သို့သွား၍ငါတို့အဖို့ဝယ်ကြလော့မိမိသားတို့အားဆိုသည်အတိုင်း
ယောသိအကိုတကြိတ်တို့သည်စဘာကိုဝယ်ခြင်းကအဲခုတုပြည်သို့သွားကြ၏ယောအာကုတ်လက်ထက်မှာလဲခါနန်ပြည်မှာပစံပြတ်တဲ့ခေတ်ဖြစ်တယ်အစာခေါင်းပါတာကိုကြုံရတယ်အာဗြဟံဣဇက်ယာကုတ်ယောသက်အားလုံးလက်ထက်မှာအစာခေါင်းပါခြင်းကြုံရတယ်အာဗြဟံကိုဘုရားခေါ်တဲ့အခါကြွယ်အနေနဲ့ခေါ်ပြီမဲ့ခစ်ကောင်းလို့သူတို့ပြောင်းသွားတာမဟုတ်ဘူးခစ်ကြီးမကောင်းတဲ့ကြားထဲမှာဘုရားမင်းတို့ကချမ်းသာစေမယ်ဒါဆိုရင်ကြွယ်ဝတဲ့နေနမိတ်ကဒီမြေကြီးနဲ့မဆိုင်ဘူးမြေကြီးမှာဖြစ်ပျက်နေတဲ့အခြေအနေနဲ့ကြွယ်ဝတဲ့နေနမိတ်နဲ့ကမဆိုင်ဘူးဘုရားဒီမြေကြီးရဲ့ဟိုနိုင်ငံမှာငါတို့ခစ်ကောင်းနေကွာအဲ့နိုင်ငံကိုပြောင်းရအောင်ဟိုမြို့မှာငါတို့စီးပွားရေးခစ်ကောင်းနေတယ်အဲ့မြို့မှာစီးပွားရေးသွားလို့ရအောင်ဟိုနိုင်ငံကလာစာပို့တိုးတယ်အဲ့နိုင်ငံကိုသွားအောင်ဟဲ့ဂျပန်မှာပို့ကောင်းမယ်နော်ကိုရီးယားမှာပို့ကောင်းမယ်နော် US မှာပို့ကောင်းမယ်နော်စင်ကာပူမှာပို့ကောင်းနေနော်ဘယ်နိုင်ငံလဲနဲ့မဆိုင်တဲ့နေနမိတ်ရှိတယ်အဲ့ဒီနေနမိတ်ကိုအာဗြဟံကိုဘုရားသခင်ကအဲ့တကားကိုဖွင့်ပေးလိုက်တာတဲ့လဲဒီနေ့မှာနှုတ်ကပတ်တော်နားထောင်နေရင်နဲ့အဲ့တကားပွင့်သွားပါစေဒီနေ့အဲ့ဒီနေနမိတ်ကိုပြောင်းဖို့အတွက်ဆုံးဖြတ်ချက်ချရအောင်ဒီနေ့ကျွန်တော်တို့ထွက်သွားမယ့်နေနမိတ်ဒီစင်ကာပူဂျပန်ကိုရီးယားမလေးရှား US ဩစတြေးလျအဲ့ဒါမျိုးမဟုတ်တော့ကျွန်တော်တို့သွားမယ့်နေနမိတ်ကကြွယ်ဝသောနေနမိတ်အကန့်အသတ်မရှိကြွယ်ဝခြင်းနေနမိတ်အဲ့အာဗြဟံရဲ့အမျိုးတွေကဒါဆိုရင်ဒီမြေကြီးပေါ်မှာဒီနေနမိတ်ထဲရောက်ခဲ့ကြလားအာဗြဟံရောက်ခဲ့တယ်ကဘာဦးကျမ်းအခန်းကြီး73အငယ်နှစ်မှာအာဗြဟံဘလို့ကြွယ်ဝလဲဆိုရင်ထိုအခါအာဗြဟံသည်တိုးနွားစသည်တို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်၏ရွှေငွေကိုဒလဆက်ရတာတိုးနွားစသည်တို့ဒလဆက်ရတာအဆက်မပြတ်စီးစင်းနေတာရွှေတွေငွေတွေကအာဗြဟံအိတ်ကတည်းကိုအာဗြဟံဘန်းအကောင့်ထဲကိုအဆက်မပြတ်စီးစင်းလာအစာခေါင်းပါနေတဲ့ခေတ်ကြီးဘုရားသခင်အာဗြဟံကိုကြွယ်ဝစေတယ်ဒါဆိုရင်ဘယ်ခစ်ဘယ်နိုင်ငံမှာနေလဲနဲ့မဆိုင်ဘူးအာဗြဟံအတွက်ခစ်တခုပဲရှိတယ်အဲကြွယ်ဝတော့ခစ်အာဗြဟံအတွက်နေနမိတ်တခုပဲရှိတယ်အဲ့ဒါအကန့်အသတ်မရှိကြွယ်ဝခြင်းနေနမိတ်အားလုံးမှတ်ထားပါခစ်တခုပဲရှိတယ်ကြွယ်ဝတော့ခစ်ဒီစီဇန်ဘာစီဇန်လဲဒီစီဇန်ကကြွယ်ဝတော့စီဇန်ဒီခစ်ကဘာခစ်လဲကြွယ်ဝတော့ခစ်2023ရောက်ဝိုင်းရောပြောင်းသွားမလားမပြောင်းကြွယ်ဝသောခစ်ပဲ။ဘာလို့ဆိုဖခင်ကျွန်တော်တို့ခစ်တစ်ခုတည်းအတွက်ခေါ်ထားတယ်။အဲ့ဒီခေါ်ထားတဲ့ခစ်ကကြွယ်ဝသောခစ်အတွက်။ဟာလေလုယာ။ဟာလေလုယာ။ Oh, thank you Jesus. ကဘာဦးကျမ်းအခန်းကြီး26မှာ။အခန်းငယ်12 73 14မှာ။ထိုပြည်၌ဣဇက်သည်မျိုးစေ့ကိုကျဲ၍တနစ်ချင်းတွင်အစတရာသောအသီးနှံကိုရလေ၏။ထာဝရဖျားသည်လဲကောင်းကြီးပေးတော်မူသဖြင့်ကောင်းကြီးပေးတဲ့အခါမှာကောင်းကြီးဆိုတာလေလိုင်းထဲမှာပျောက်သွားမှာမဟုတ်ဘူးသူသည်ကြီးပွား၍ကြီးဘုရားကောင်းကြီးပေးလိုက်ရင်အဲ့ကောင်းကြီးကဘာဖြစ်လာလဲကြီးပွားလာတယ်ဘဝကကြီးပွားလာအဲ့ဒါကောင်းကြီးပဲအလွန်စီးစိမ်ကြီးသည့်တိုင်အောင်ဘာတွေရောက်လာပြီလဲစီးစိမ်တွေကရိုးရိုးမဟုတ်ဘူးတဲ့ဣဇက်ရဲ့ပိုင်ဆိုင်မှုတွေကကြောက်စရာကောင်းတယ်အဲ့ဒါကိုကောင်းကြီးလို့ခေါ်တယ်အလွန်စီးစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်အဖြစ်လာလေဟာစီးစိမ်တွေတိုးပွားတယ်အုပ်စီးပွားဥစ္စာများပြားစွာဖြစ်လေ၏တဲ့ဣဇက်ရဲ့လုပ်ငန်းတွေကရေးလေတိုးချဲ့တယ်ကုမ္ပဏီတစ်ခုပြီးတစ်ခုဖွင့်ခွင့်ရတယ်လုပ်တဲ့ကုမ္ပဏီတိုင်းကလည်းအောင်မြင်တယ်နိုင်ငံရေးအခြေအနေမကောင်းဘူးအစာခေါင်းပါနေတဲ့ခေတ်ကြီးဣဇက်ရဲ့ကုမ္ပဏီက bankrupt မဖြစ်ဘူးဒေဝါလီမခံသွားဘူးကျန်တဲ့ကုမ္ပဏီတွေဒေဝါလီခံသွားပြီနိုင်ငံမှာရှိတဲ့စီးပွားရေးသမားတွေအကုန်ပြိုကျနေပြီဣဇက်ကမပြိုကြပဲတဲ့အစတရာတက်လာတယ်တဲ့ကောင်းကြီးကအစတရာရတယ်တဲ့ဣဇက်ကုမ္ပဏီရဲ့ဝင်ငွေကအစတရာပြောင်းသွားတယ်နိုင်ငံရဲ့အထင်ကရဖြစ်တဲ့တထေးတွေနိုင်ငံဘရင်တွေတောင်မှဣဇက်ရဲ့ချမ်းသာမှုကိုခမန်းလို့မရတော့ဘူးဣဇက်ဘလို့လို့ချမ်းသာလာတယ်ဘာကြောင့်ချမ်းသာလာတာလဲလူတွေမှန်းရခက်လာတယ်အဲ့လိုပြောလို့လဲအားလုံးကဝိုင်းပြီးဣဇက်ကိုကူညီနေလို့မဟုတ်ဘူးဣဇက်ကိုညူဆူနေကြတာမချေနဲ့ကြောက်အငယ်14မှာဖတ်ကြည့်ပါတိုးစုနွားစုများကြွများနဲ့ပြေဆောင်ကြွယ်ဝ၏ထို့ကြောင့်ဖီလတိလူတို့သည်သူ့ကိုညူဆူကြ၏အဲ့နိုင်ငံမှာရှိသူတွေကြေရောမကြေနဲ့ကြောက်ဣဇက်ကိုဒါဆိုရင်ဣဇက်ရောက်နေတဲ့နေရာကအဲ့ဒီနေနမိတ်ကဖီလတိပြည်အစာခေါင်းပါခြင်းဖြစ်နေတာ
အဲ့ဒီခုံးပါနေတဲ့နေရာကြီးမှာမလူတွေရဲ့စီးပွားရေးတွေပျို့ကျနေတာလူတွေကြက်တဲနေတာလူတွေခက်ခဲနေတာအဲ့ဒီနေရာမှာအိဇက်ကအစတရာကောင်းကြီးဖြစ်ပြီးလူတွေကတော့ညူဆူသွားတယ်ဒါဆိုအိဇက်ဘယ်ရောက်သွားတာလဲအိဇက်ကိုဘုရားသခင်ခေါ်သွားတာအာဗြဟံကိုခေါ်သွားတဲ့သူ့အဖေအာဗြဟံကိုခေါ်သွားတဲ့ dimension new dimension အဲ့ဒီ dimension က prosperity ဖြစ်တယ်ကျွဲဝတဲ့ prosperity dimension world dimension ကျွဲဝသောနေနမိတ်ကြီးဖြစ်တယ်သူတို့ရဲ့ကြွေဝမှုကဘောင်ခတ်လို့မရတော့ကန့်တက်လို့မရတော့နိုင်ငံရေးအခြေအနေမကောင်းလို့စီးပွားရေးအခြေအနေမကောင်းလို့ကောတဘာဝဘေးအန္တရာယ်ရှိလို့ဘာနဲ့မှမဆိုင်တဲ့ကြွေဝခြင်းမျိုးလူတွေနားမလည်နိုင်တဲ့ကြွေဝခြင်းဘာလို့လဲဆိုတော့သူတို့က new dimension နဲ့ရောက်နေတာသင်တို့အဲ့ဒီ dimension နဲ့မိတ်ဆက်ခြင်းနဲ့အဲ့ဒါကတော့ prosperity dimension ပဲသင်ကြွေဝမယ်ကောင်းချီးရမယ်လောကကြီးမှာဒီ2020မှာခေတ်ကြီးရတော့ဘလို့တွေဖြစ်နေဖြစ်နေအတင်ကျွေးဝမယ်။ဟောဆိုဘုရားသခင်ကောင်းချီးပေးခြင်း ਨੇ ။ဘုရားသခင်အဲ့ကျွေးဝခြင်းတွေကိုတင့်လက်ထဲအပ်ပေးခြင်း ਨੇ ။ဒါအဲ့အတွက်ယုံရဲ့လား။ဘုရားသခင်သင်ကိုကောင်းချီးပေးမယ်။အိဇက်ကိုဘုရားကအဲ့တိုင်းချမ်းသာစေတယ်။အခန်းငယ်15မှာအဘအာဗရန်လက်ထက်၌အဘဤကျွန်းတို့တူးသောရေတွင်ရှိသမျှကိုမြေနဲ့ဖို့ပိတ်ကြ၏။အိဇက်စီးပွားအောင်မြင်လာတာကိုမြင်တော့อีซักโกซีบัวยิจ่าฮะถ้าตู้อภิเล่แทกก็ตู้ได้เยทวินนี่จ่องมาไอ้ทวินนี่ก็บ่รู้แหละเปลี่ยนเป็ดดิบิสเนสดิโกไล่หน่อกเสร็จจ่ะหน่อกเสร็จตาดิชื่ออคังเง่18มาโทคาอีซัดดิอบาอับราฮัมจุนโลตู้ล้วยอบาเตดอนอกฟิลิติลูโดผ่อดอเยทวินโนโกตู้ผ่อเปลี่ยนล้วยอับราฮัมบ่ชื่อดอเดนอกมาအာဗြဟံတူးခဲ့တဲ့အာဗြဟံအစပြုခဲ့တဲ့အာဗြဟံလုပ်ငန်းတွေလုပ်ခဲ့တဲ့ကုမ္ပဏီတွေ business တွေကိုဖီလက်တီလူတွေကပိတ်ထားတယ်။အိဇက်ကဘာပြန်လုပ်လဲအကုန်ပြန်ဖွင့်တာ။အိဇက်ဆိုတဲ့သူကဘာလဲ။အိဇက်ဆိုတာကြွယ်ဝခြင်းနေနမိတ်ရဲ့တကားတွေကိုဖွင့်တဲ့သူ။အာဗြဟံဆိုတာကြွယ်ဝခြင်းနေနမိတ်ရဲ့တကားတွေကိုဖွင့်တဲ့သူ။ယာကုပ်ဆိုတာကြွယ်ဝခြင်းနေနမိတ်ရဲ့တကားတွေကိုဖွင့်တဲ့သူ။အာဗြဟံကိုဘုရားခေါ်တာအဲ့နေနမိတ်တွေကိုခေါ်သွားတာခါနန်ပြည်မဟုတ်ဘူးနိုးနဲ့ပြားရည်စီးတဲ့ပြည်ပဲမဟုတ်ဘူးရွှေတွေထွက်တဲ့နေနမိတ်ငွေတွေထွက်တဲ့နေနမိတ်တိုးနွားစသည်တို့ကို၎င်းရွှေနဲ့ငွေကို၎င်းအလွန်ရတဲ့နေနမိတ်အဲ့ဒီနေနမိတ်ကိုတကားဖွင့်တာအာဗြဟံအာဗြဟံအမျိုးတွေကအဲ့နေနမိတ်ကိုတကားဖွင့်တဲ့သူတွေသင်နဲ့ကျွန်တော်ဒီမြေကြီးမှာဒီ2022ထဲကိုကျွန်တော်တို့ရောက်လာတာ2022ထဲကိုဝင်လာတာမဟုတ်ဘူးကျွန်တော်တို့က new dimension တွေကိုဝင်လာတာအဲ့ဒီကြွယ်ဝခြင်းနေနမိတ်တွေကိုတကားဖွင့်ပြမှာတော့ခတ်ထားတယ်ပြန်ဖွင့်မယ်ဒီနေ့ကျွန်တော်ကဖွင့်ဖို့အတွက်ဒီနေရာကိုရောက်နေတာ hallelujah ဒါနဲ့ဘာဖြစ်လဲဆိုရင်အခန်းငယ်18မှာထိုအခါအိဇက်သည်အဘအာဗြဟံကျွန်းတို့တူး၍အဘတည်သောနောက်ဖီလတိလူတို့ဖို့သောရေတွင်တို့ကိုတူးဖို့ပြန်၍အထက်ကအဘသမုတ်သောအမည်ဖြင့်သမုတ်လေ၏အဖေလက်ထက်ကပေးခဲ့တဲ့ကုမ္ပဏီရဲ့နာမည်ပြန်ဖွင့်တယ်ဒီကုမ္ပဏီမသိဘူးဘာဖြစ်လို့လဲအိဇက်ဆိုတာခြားလူမဟုတ်ဘူးအာဗြဟံမျိုးကြွယ်ဝသောနေနမိတ်ကငါရှိရင်ပိတ်ထားလို့မရဘူးဖီလတိလူတွေယုံမာယုံမာငါရှိနေရင်အဲ့ကြွယ်ဝတဲ့နေနမိတ်ကပြန်အောင်ဖွင့်မှာကုမ္ပဏီတွေကပြန်အောင်ဖွင့်မှာကုမ္ပဏီတွေကဒေဝါလီမခံအောင်ပြန်အောင်ဖွင့်တယ်တင်းတယ်မှာအဲ့ဒီကောင်းကြီးဒီနေ့မှဆေလွတ်မှာအဲ့ဒီဘိတ်တိတ်ကဒီနေ့မှဆေလွတ်မှာပြန်တူးဖို့မှာပြန်တူးဖို့မှာဟာလေလုယာဟာလေလုယာအခန်းငယ်19မှာအိဇက်ကျွန်းတို့လေတဲ့ဂျိုင်းတဲ၌တူး၍စမ်းရည်တွင်းကိုတွေ့ကြ၏တဲ့တွေ့တာပဲရေကိုတွေ့တယ်ရေကိုတွေ့တာလကားမဟုတ်ဘူးငွေကိုတွေ့တာလားပတ်စံတွေ့တာပဲ business ဖြားတယ်ခင်ဗျာဒီလူတွေကကုမ္ပဏီပြောင်းပြီးတခြားကုမ္ပဏီမှာလို့ရေတွေ့မှာမဟုတ်အိဇက်ကုမ္ပဏီမှာအလုပ်လာလို့ဘာဖြစ်လို့လဲအိဇက်ကရေထွက်နေတာအိဇက်ကကောင်းကြီးထွက်နေတာအိဇက်ကငွေတွေကအိဇက်တို့နောက်ကိုလိုက်နေတာငွေတွေပတ်စံတွေကအာဗြဟံနောက်ကိုလိုက်နေတာပတ်စံတွေကအိဇက်နောက်ကိုလိုက်နေတာဟာလေလုယာဒါနဲ့ဘာဖြစ်လဲအခန်းငယ်20မှာဂေရာအမျိုးသားမှာတခြားလူမျိုးတွေဂေရာအမျိုးသားနွားចောင်းသားတို့ကလည်းဤရေဒီငါတို့ရေဖြစ်၏အိဇက်ဤနွားចောင်းတို့နဲ့
လူရဲ့ပြောဆိုကြဤဣဇက်တပည့်တွေနဲ့ဂေရာမြို့မှာရှိတဲ့နှွားចောင်းသားတွေကငင်းကြတယ်ဒါငါတို့ရေထို့သောအချင်းချင်းလူရဲ့တော့ကြောင့်ထိုရေတွင်းကိုအေးသက်အမြည်ဖြစ်မဲ့လေဤထို့နောက်တဖန်အခြားသောတွင်းကိုတူးပြန်ကြဤထိုရေတွင်းကိုလည်းတဖန်လူတော့ကြောင့်တိတနာအမြည်ဖြစ်မဲ့လေဤအေးသက်နဲ့တိတနာအေးသက်နဲ့တိတနာလူလာလူလာတင်းဘွားမှာအေးသက်ရှိလိမ့်မယ်တင်းဘွားမှာတိတနာရှိလိမ့်မယ်အလူခံရတာအလူခံရတာရှင်ပြိုင်မှုတွေရင်ဆိုင်ရတာဒါမဲ့အခန်းငယ်22မှာထိုအရက်မှနေရာပြောင်း၍အခြားသောရေတွင်းကိုတူးကြ၏ထိုရေတွင်းကိုအဘယ်သူမျှမလူရက်တော့ကြောင့်ဟာဣဇက်ကိုရေတွင်းလူတာငောက်ပေးဟောလဲငောက်ပေးဒါငါတို့ကဣဇက်ပါပြောလဲယူသွားမင်းလဲလိုချင်ယူသွားကွာဒါမဲ့ဒီရေတွင်းတော့ဘယ်သူမှမလူတော့ငါတို့နေစရာအခွင့်ကိုယခုထာဝရဘုရားပေးတော်မူပြီကြည်နော်သူများလူလို့ရေမကုန်ဝါဘူးနောက်တနေရာထပ်တူးတော့လေရေထပ်ထွက်တာပဲထပ်လူခံရလားအလူခံရတာပဲထပ်တူးတော့ရေထပ်ထွက်လားထပ်ထွက်တယ်တရက်လူတွေမလူနိုင်တဲ့အထိတင်းကိုဘုရားကောင်းကြီးပေးမယ်လူတွေမရှင်နိုင်တဲ့အထိကောင်းကြီးပေးမယ်ဣဇက်ရဲ့ရေတွင်းကအော်ဒီရေတွင်းကတော့ငါဖြာရှာပါပါလေးရေထွက်တာငါဖွက်ထားရမယ်ငါ့ကိုလူတဲ့သူတွေမရှိအောင်ဖွက်ထားရမယ်စီးပွားရေးမှာအနိုင်ကျင့်ခံရတယ်ဒါပေမဲ့အဲ့အနိုင်မကျင့်ဖို့အတွက်လူလေလုံးစရာမလို့ဘာလို့လဲဣဇက်အတွက်မြေမရှာဘူးဣဇက်အတွက်မြေတိုင်းကငွေပဲဣဇက်အတွက်နေရာတိုင်းကပတ်စံပဲဘာလို့လဲဆိုတော့ပတ်စံကဣဇက်နောက်ကိုလိုက်တာကြောက်ဒီရေတွင်းလူလာယူသွားဘယ်နာသွားဘယ်နာသွားဘာလို့ဆိုဣဇက်ကိုကပတ်စံဖြစ်နေတာဣဇက်ကိုကပတ်စံဣဇက်ဘယ်နာသွားဣဇက်ထိတာနဲ့ဒီမြေကိုဣဇက်လက်နဲ့ထိလိုက်တာနဲ့အဲ့ဒါပတ်စံဖြစ်သွားတယ်အဲ့ဒီကောင်းကြီးပဲလို့တယ်တင်ဘွားမှာဆုံးရှုံးခဲ့တာတွေအတွက်မှတ်နှမျောနဲ့ဒီကောင်းကြီးပဲလို့တယ်ဒီကောင်းကြီးကထိတာနဲ့ပတ်စံဖြစ်လာတာထတ်ထိပတ်စံဖြစ်လာထတ်ထိပတ်စံဖြစ်လာတာဘာလုလုကိုပတ်စံဖြစ်နေတာဘသူရှင်မလဲအဲ့တော့ရှင်လို့မရဘူးဤဇဘွားစိတ်ပြည့်စရာကောင်းတယ်ရှင်လို့မရဘာလို့လဲဆိုတော့ဘာထိထိပတ်စံဖြစ်လဲဟာလေလုယာဤဇကပြဿနာတက်တယ်ဘာပြဿနာလဲဆိုတော့ဘာထိထိပတ်စံဖြစ်တာHallelujah. အားလုံးပြော I attract money. I attract money. Hallelujah. ပတ်စံနေရတင့်ဘယ်အာယုံဆိုင်နေတာ။လူသွားတဲ့သူတွေကိုအာယုံမဆိုင်။ Isa တူတဲ့ရေတွင်းနေမှာပဲ။ရေတွေကထွက်တယ်။ဘယင်တွေက Isa ကိုမနာလို့ဖြစ်ရတယ်။အဘိမလက်မင်းက Isa ကိုမနာလို့ဖြစ်ရတယ်။ချမ်းသာလုံးလို့ Isa တို့နေတဲ့နေနမိတ်ကိုတိုင်းနိုင်ငံရဲ့ဘယင်တွေကနားမလည်နိုင်ဘူးဖြစ်နေတယ်။ဘလို့လို့ဒီလူတွေအဲ့လောက်ချမ်းသာတာလဲ။ညဘုရားရှင်ကအာဗြဟံကိုဥရမြို့ခါလဒဲပြည်ကနေထွက်လာခဲ့။ငါပြလက်တန့်သောပြည်ဆိုတာခါနန်ပြည်မှာပဲမဟုတ်ပါဘူး။ဘယ်ပြည်ရောက်ရောက်ကြွယ်ဝချမ်းသာတဲ့နေနေမိတ်ထဲကိုခေါ်ထားတာဖြစ်တဲ့အတွက်အာဗြဟံထွက်လာတာဘေကိုသွားဖို့ထွက်လာတယ်ဆိုတော့အာဗြဟံလမ်းလျှောက်ပြီးထွက်လာတယ်။အာဗြဟံထွက်လာတဲ့နေရာဟာဘာလဲဆိုတော့ပတ်စံဘယ်တော့မှမပြတ်တဲ့နေနမေပတ်စံဘယ်တော့မှမရှားတဲ့နေနမေလူတဲ့သူမရှိတာမဟုတ်ရှိတယ်ဒါပေမဲ့ဘာထိထိကိုပတ်စံမယ်ဘာထိထိပတ်စံခါနန်ပြည်မှာအစာခေါင်းပါလို့အီဂျစ်ရောက်သွားတဲ့မိမကိုလာလူသွားတယ်အာဗြဟံမြခါအေဂုဒုပြည်ကိုခြေလေးတစ်ချက်ချလာပတ်စံထုံနဲ့ပြန်လာတယ်ဘာထိထိပတ်စံဖြစ်တယ်သင်ဘောကဘာထိထိကောင်းကြီးဖြစ်လာမယ်ပါထိထိငွေကြီးဆိုင်ရမှာအောင်မြင်မှုပဲဖြစ်နေမယ်ဟာလေလုယာဟာလေလုယာကြည့်အောင်တခြားလူရေတွင်းတူတာရေမထွက်ဘူးဣဇက်တူမှရေထွက်တယ်မာတိချာမှတ်ထားပါပတ်စံနဲ့ပတ်သက်လာရင်မြေကြီးမှာအာဗြဟံအမျိုးလုံးမှရမယ်တခြားလူလုံးလို့မရပတ်စံနဲ့ပတ်သက်လာတဲ့ကိစ္စတခြားနယ်နိမိတ်တော့မပြောတတ်ဘူးပတ်စံနဲ့ပတ်သက်လာရင်ဘာလုံးလုံးပတ်စံရမယ်ကိစ္စဆိုရင်အာဗြဟံအမျိုးမှာပဲအိမ်မျက်နှာသာရှိတယ်။ရေတွင်းတူတူဘာလို့လို့ပတ်စံရတယ်သူတို့ကဘာလို့လို့ပတ်စံရတာပတ်စံကိစ္စနဲ့ပတ်သက်ရင်အာဗြဟံအမျိုးရှင်လို့မရဘူးဒါဆိုရင်ပတ်စံရဖို့ကိစ္စဘယ်သူလုံးမရမှာလဲ
အာဗြဟံလို့မှာရပါဆိုအဲ့နေနမိတ်ကိုတကားဖွင့်နိုင်တာအာဗြဟံအဲ့နေနမိတ်ကိုတကားဖွင့်နိုင်တာဣဇက်အဲ့နေနမိတ်ကိုတကားဖွင့်နိုင်တာယာကုတ်ဒါကြောင့်ကြည့်ကြည့်ယာကုတ်ကအကိုအေးတော်လိုက်တက်လို့ထွက်ပြေးရင်းနဲ့သူ့ရဲ့ဦးလေးလာဘန်ရှီကိုရောက်သွားတယ်လာဘန်လက်အောက်မှာအဲ့ညာမှာ20ကြာသွားတယ်အင်ကထွက်လာတာ20လာဘန်ရှီမှာအလုတ်လုတ်ရတယ်သူဦးလေးကသူ့ကို10ချိန်တိုင်အောင်အနိုင်ကျင့်တယ်စီးပွားရေးမှာအနိုင်ကျင့်တဲ့သူရှိတယ်ဒါပေမဲ့လာဘန်ဘာရိတ်မိလဲကဘာဦးချမ်းအခန်းကြီး30အငယ်43အရင်ဖတ်ရအောင်အခန်းကြီး30အငယ်43ထို့သောရာကုန်၌စီးစိမ်တိုးပွား၍တိုးစိတ်ကျွံ့ယောက်ျားကျွံ့မိမ့်မကလအုပ်အများမြီးအများရှိကြ၏ကလအုပ်မြီးဘာလဲကလအုပ်နဲ့မြီးဆိုတာဒီခေတ်မှာတော့ကလအုပ်တွေမသုံးဘူးဒီခေတ်မှာမြင်းတော်မသုံးကလအုပ်နဲ့မြီးဆိုတာပါလဲသူတို့ခေတ်ကခရီးတစ်ခုနဲ့တစ်ခုသွားရင်သုံးနဲ့တရိတ်ဆန်ဖြစ်တယ်အဲ့ခေတ်က Mercedes မထွက်သေးဘူးအဲ့ခေတ်က BMW မထွက်သေးဘူးအဲ့ခေတ်က Rolls Royce မထွက်သေးဘူးအမေဣဇက်တို့လက်ထက်ကဘာသုံးလဲကလအုပ်နဲ့မြီးသုံးတယ်ကျွန်တော်တို့နေကတော့ Mercedes သုံးတယ်ကျွန်တော်တို့နေကတော့ Lexus သုံးတယ် Land Cruiser သုံးတယ်ဒါကျွန်တော်တို့နေရမှာသွားတဲ့ကားတွေသူတို့နေကတော့ကားမရှိဘူးကလအုပ်နဲ့သွားတယ်မြီးနဲ့သွားတယ်အမေဖျားရှင်ကခင်မတူတော့ဘူးတင့်ုံဖျားမြီးပေးမှာမဟုတ်ကလအုပ်ပေးမှာမဟုတ်အာဗရန်ယာကုပ်လက်ထက်မှာဘာတွေနဲ့ကြွယ်ဝလဲဆိုတော့ကလအုပ်တွေမြီးတွေနဲ့ကြွယ်ဝတယ်ဆိုရင်တင့်လက်ထက်မှာလည်းအကန့်အသတ်မရှိကားတွေပေါ်လာမယ်လေရင်တွေပေါ်လာမယ်ကိုယ်ပိုင်တင်းမောတွေရမယ်ကိုယ်ပိုင်လေရင်တွေရှိလာမယ်ကိုယ်ပိုင်ကားတွေရလာမယ်ဘလို့ရမှာလဲအကန့်အသတ်မရှိရမှာဒီနေနမိတ်ကိုမြင်ဖို့လိုတယ်ဖခင်အသင်းကိုခေါ်ဝါခြင်းတာအဲ့နေနမိတ်ဒီ2022မှာ तू ခေါ်ဝါမယ်နေနမိတ်အဲ့တခုမှတ်ထားပါကြွယ်ဝသောနေနမိတ်စီးစိမ်တိုးပွား၍အရာကုန်မှာစီးစိမ်နေပြီပဲသူဦးလေးလာပန်ရှိကိုရောက်သွားတာလာဘန်စီးပွားလုပ်ခြင်းနဲ့တကားမဖွင့်ရာကုတ်ရောက်တဲ့ကဖွင့်ပြလိုက်တယ်ရာကုတ်ကဒီနေနမိတ်ကိုတကားဖွင့်ပိုင်တော်သူဖြစ်တယ်ဟာလေလုယာရှာကပါယာဟိုရာဘဆတခါရလာပါရှိကခန်းကြီး31အခန်းငယ်1ကိုဖတ်ရအောင်ထိုအခါလာဘန်သားတို့ကငါတို့အဘငါတို့သခင်ဤဥစ္စာရှိသမျှကိုရာကုတ်ယူသွားလေပြီတကားငါတို့အဘဤဥစ္စာအားဖြင့်သူ၌ဤမိတော်စည်းစိမ်ရှိသည်မြသည်ဖြစ်လေပြီဟုဆိုကြသည်ဟုယာကုပ်ကြား၍ငါတို့အဖအေးဥစ္စာရှိသည်မြယာကုပ်ယူပါပြီစည်းစိမ်ဥစ္စာပတ်စံကဘယ်သူနောက်ပဲလိုက်လဲယာကုပ်နောက်ပဲလိုက်တယ်တိုးပွားခြင်းယာကုပ်နဲ့ပေါင်းရင်ပေါင်းမပေါင်းရင်ကြွမှာဘာလို့ဆိုဟိုကအဲ့ပဲလိုက်မှာအဲ့တော့နားလဲဖို့လိုတယ်ကဘာမှာဘယ်နေရာမှာသွားပြီးတော့ဘဝရဲ့မျိုးစေ့တွေပဋိညာဉ်လှုပ်ခြင်းတွေမျိုးစိကျဲခြင်းတွေကောင်းကြီးကျဲခြင်းတွေ ያለ ဘယ်နေရာသွားရလဲဘယ်နေရာကိုကောင်းကြီးလိုက်နေလဲအဲ့မှာပါတနာလုပ်ရတယ်အဲ့နေရာမှာ invest လုပ်ရတယ်အဲ့နေရာမှာမျိုးစိကျဲရတယ်အဲ့နေရာမှာမျိုးစိကျဲခြင်းနဲ့ပဋိညာဉ်လှုပ်ထားရတယ်မဟုတ်လို့ကတော့ကြည့်မရဘူးအမြင်သွားကပ်ပြီးတော့သွားရှင်ပြရင်ကိုဒုက္ခရောက်မှာဖခင်ညာမှာမဟုတ်ဘူးအာဗြဟံဣဇက်ယာကုပ်တို့သွားမထီနဲ့ဝညာမှာမဟုတ်ဘူးဘဝမှာဘသူယာကုပ်လဲဘသူကကောင်းကြီးရှိတဲ့သူလဲဘသူကဘိတ်သိက်ရှိတဲ့သူလဲသွားမရှင်နဲ့ကောင်းကြီးပေးရင်ပေးသူတို့ကောင်းကြီးပေးရင်သင်ကောင်းကြီးရမယ်ကောင်းကြီးမပေးဘဲနဲ့သွားရှင်ပြိုင်ပြီးဝေဖန်ကဲ့ရဲ့တိုက်ခိုက်ရင်ဘဝမှာအနေရများတယ်အာဗြဟံရဲ့မယားစာတာကိုအာဗြဟံတို့လင်မယားနေဖို့အိမ်ပေးရမယ်ဆိုအိမ်မပေးဘဲမိမသွားသိမ်းတယ်မိမသွားသိမ်းတော့နန်းတော်တစ်ခုလုံးဒုက္ခရောက်တယ်Hallelujah. သွားမထီနဲ့အန်ရရှိတယ်။ဣဇက်ရေတွင်တူးတာရေတွေသွားသွားပြီးတော့လှူတယ်။ဣဇက်ကိုသွားမောင်းထုတ်တယ်။အန်ရရှိတယ်။နောက်ဆုံးတော့ထမင်းပြန်ခေါ်ကြွေးရတယ်။အန်ရများတယ်။ဒီပုံကိုတွေကယာကုပ်သွားမဆက်နဲ့ငွေကြေးဆိုင်ရာနေနမိတ်ကိုတကားဖွင့်ပေးမှာယာကုပ်ခုယာကုပ်ကပဲသူကကောင်းကြီးရှိတယ်။ကျတဲ့ဘဝမှာဖျားရှင်ကဒေါနားလေစီခြင်းတယ်
တော့ဤအာဗြဟံတို့ဣဇက်တို့ယာကုပ်တို့ကအနိုင်ကျင့်တဲ့သူတွေနဲ့မကြုံခဲ့လို့မဟုတ်အနိုင်ကျင့်တဲ့သူတွေကြုံခဲ့တယ်အပြိုင်တဲ့သူတွေကြုံခဲ့တယ်ဘဝမှာဒီစီးပွားကြီးအောင်မြင်ဖို့ဆိုတာဟိုအခက်ခဲတဲ့မှာသွားတာဒါပေမဲ့သူက dimension မတူတဲ့အတွက်ခက်ခဲမှုတွေနဲ့သူတို့မသွားပော့ပါတယ်တစ်နှစ်အတွင်းမှာမျိုးစေ့ချင်းအစတရာရတယ်ကောင်းကြီးတရားသူတို့နောက်မှာပဲရေတွင်းတူးဝင်ရေထွက်တယ်လာလူလာထတ်တူးတယ်ထတ်ထွက်တာပဲသူတို့ဟာအောင်မြင်မှုတွေကိုပဲစုကူရတယ်ကြောင့်လောကမှာသူများရုံမှာမှကြောက်တဲ့ဘဝသူများအနိုင်ကျင့်မှကြောက်တဲ့ဘဝသူများကိုကောင်းကြီးကိုလူမှကြောက်နေရတဲ့ဘဝကအဲ့ဒါအာဗြဟံဣဇက်ယာကုပ်တို့ရဲ့ဘဝမဟုတ်ကိုကောင်းကြီးသူများလူမှကြောက်နေရရင်ဒီနေ့နောက်နာရပါတင်သွားနေတဲ့လမ်းကြောင်းမှားနေတယ်မှားတဲ့အချိန်ဆက်သွားရင်ပုံပုံအနေရရှိတယ်ဘဝမှာကိုကောင်းကြီးသူများမသွားမှလူသွားမှသူများလူမှကြောက်တဲ့ဘဝနဲ့သွားเสียမလို့တဲ့လမ်းတစ်လမ်းရှိတယ်အဲ့ဒီလမ်းကအာဗြဟံဣဇက်ယာကုပ်လျှောက်ခဲ့တဲ့လမ်းအဲ့ဒီလမ်းကိုကျွန်တော်နားလည်ခဲ့ပြီအဲ့လမ်းကိုကျွန်တော်လေ့လာခဲ့ပြီအဲ့လမ်းကိုကျွန်တော်သွားနေတယ်အဲ့လမ်းလမ်းမှာရောက်နေတယ်အဲ့လမ်းကိုဒီနေ့မှာရှိတဲ့သူတွေကိုဖိတ်ခေါ်တယ်အဲ့ဒီ dimension ကိုလာစေခြင်းနဲ့သင်တို့ဘုရားရှင်တကားတွေဖွင့်ပေးတော့မယ်သင်တို့ဘုရားရှင်တကားတွေဖွင့်ပေးတော့မယ် hallelujah hallelujah raba satta kashitala baya indala ba kasanta la baya hallelujah လောက်ကြံကောက်ချစ်မဲ့သူတွေမရှင်နိုင်နဲ့ကောင်းကြီးရှိတဲ့နေနေမိတ်အဲ့ဒီနေနမိတ်ကိုကျွန်တော်တို့ဘလို့တကားဖွင့်မလဲဒါကိုကျွန်တော်တို့လေ့လာဖို့ဖြစ်တယ်တစ်တစ်ချက်အာဗြဟံအဲ့နေနမိတ်ဘလို့တကားစဖွင့်သွားလဲကမ္ဘာဦးကျမ်းအခန်းကြီး7အခန်းငယ်7မှာပြန်ဖတ်ရအောင်ဒါတော့ဖျားဒီလေအာဗြဟံကိုခေါ်တော်မူ၍သင်ပြည်နဲ့တကားဘာလို့ဆုံးခိုင်းတာလဲတိုင်းပြည်ကိုထားခဲ့ခိုင်းတာအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလင်ဘသူတွေထားခဲ့ခိုင်းတာလဲမိသားစုတွေလုတ်ဖော်ဆောင်ဖက်တွေအမွေပိုင်ဆိုင်မှု business partner လာဘုရားသခင်ထားခဲ့ခိုင်းတာနော်စီးပွားရေးပဲထားခဲ့ခိုင်းတာမဟုတ်ဘူးအကုံထားခဲ့ခိုင်းတာအာဗြဟံငမွေးမဟုတ်ဘူးပတ်စံတရားမရှိတဲ့သူမဟုတ်ဘူးဘာမှမရှိလို့ထားခဲ့တာပြဿနာမရှိဘူးဒီမှာဘုရားသခင်ရွတ်လိုက်တာအများကြီးပဲအာဗြဟံအကုန်ရှိတဲ့သူပြည့်စုံတဲ့သူဒါပေမဲ့ဘုရားဖော်ပြလာရင်ဒီ dimension ဆိုတာဒီ dimension ဆိုတာ unlimited soul အကန့်အသတ်မရှိပေးရတဲ့သူအကန့်အသတ်မရှိမျိုးစေ့ကျဲရတဲ့သူအဲ့ဒီလူတွေအတွက်ဖွင့်တဲ့နေနမိတ်ဖြစ်တယ်အရန် management လုပ်ပြီးဘုရားကိုကစီနေပြီးတော့ပေးပါတယ်ဆိုတာမျိုးကဒီနေနမိတ်တွေတကားမပွင့်ပွင့်တော့ပွင့်တယ်နည်းနည်းပဲဒါပေမဲ့ဒါအမြင့်ဆုံး dimension ဘုရားသခင်ရဲ့ဘုံတော်ဆိုတာဘုံတော်တပါးမှာထက်ဆင့်တပါးဆိုဘယ်တော့မှမကုံဆုံးအဲ့ဒီထဲမှာတကယ်အလွန်မြင့်သောနေနမိတ် unlimited prosperity unlimited money က dimension ပဲ unlimited အကန့်အသတ်မရှိတဲ့ငွေကြေးကနေနမိတ်ပဲအဲ့ဒီနေပဲတကားဖွင့်ဖို့အတွက်ဘာလို့နေတာလဲသူ့မှာဏိယာမရှိတယ်အဲ့ဏိယာမUnlimited sowing. I can't tell you. Be ye jin. Abraham ga phya ma la de kha ma a kong tha kai lai de. Thwat la bi. Now so Lota pa ni de a kong ma tha kai. Kat pa la da. Lota pa ro pyatana that tat de. Ai ma le tu ba phit bi le. Akhan ji 73 ma. Akhan nge 14 ma.လောတာဒီအာဗြဟံနဲ့ခွာ၍သွားပြီးမှသာရဘုရားဒီအာဗြဟံကိုခေါ်၍တလားဘုရားအခုမှထက်ခေါ်တာဘာပါလို့လဲထားပါဆိုလောတာကြီးပါလာဟိုချမ်းသာပြီးကြွယ်ဝလာတော့လူနေရပြီးရံဖြစ်နေရပြီနောက်ဆုံးအာဗြဟံဘုရားပြောတဲ့အရာအားလုံးကိုသူထားခဲ့လိုက်ပြီဒီပစံတွေရောလောတာနဲ့လူမဲ့အရာတွေရောနေနမိတ်တွေရောဘာမှလူတော့အာဗြဟံတယောက်ပဲကြံတော့တယ်အာဗြဟံဘုရားသခင်အခုလောတာနဲ့ကင်းကွာသွားမှဘာပြောလဲတင်ရှိတဲ့အရက်ကနေတောင်မြောက်အရှိအနောက်သို့မျောကြည့်တော့တင်မြင်သောမြေတပြင်လုံးကိုတင်နဲ့တင်အမျိုးအနွယ်ဟာငါသည်ကာလအစဉ်အမြဲပြီးမယ်အောင်မြင်မှုကဘာလဲ infinity ဖြစ်တယ်အောင်မြင်မှုက eternity ဖြစ်တယ်အဆုံးမရှိတော့အောင်မြင်မှုအစဉ်အမြဲကောင်းကြီးရမှာမင်းမြင်သမျှတော့တပြင်လုံးကိုငါကောင်းကြီးပေးမှာ hallelujah hallelujah ဘုရားခါနံပြူတတ်မှတ်တာဒီလောက်ဆိုရင်အဗြဟံကိုယ်တော်ဟိုဘက်လေးရောပေးဦးမလားဆိုမင်းမြင်တော့ငါပေးမှာပြောပြီးသွားရင်ဟာလေလုယာအဗြဟံအမျိုးတွေပိုင်တဲ့နေနမိတ်ဆိုတာ
တခြားလူတွေတတ်မှတ်မှာမဟုတ်ဘူးစစ်ခင်းကျင်းပြီးတော့တိုက်ပြီးတော့တတ်မှတ်မှာမဟုတ်ဘူးဒီနယ်နိမိတ်ကိုငါတို့စစ်အောင်ပြီးငါတို့သိမ်းပြီအဲ့လိုမျိုးနဲ့တတ်မှတ်မဟုတ်အာဗြဟံမြင်တယ်လို့အဲ့နယ်နိမိတ်ကြီးကငါတို့ပိုင်မယ်လို့တတ်မှတ်လိုက်တာနဲ့အဲ့နေရာကိုလူဖို့စစ်တိုင်ရင်အာဗြဟံတို့အဖွဲ့ပဲနိုင်မှာဘာဖြစ်လို့ဆိုတော့အာဗြဟံမြင်တယ်လို့စစ်ပွဲတွေအနိုင်ရမှာတိုက်သမျှမြေတွေမြေသိမ်းတိုက်ပွဲတွေကမြင်တယ်လို့နိုင်မှာအာဗြဟံမြင်နာတယ်လို့နယ်နိမိတ်ကြီးအကုန်ပါမှာဟာလေလုယာအာဗြဟံအမျိုးဘုရားသခင်ကအဲ့ဒီလိုကောင်းကြီးပေးတာဘာကြောင့်လဲ unlimited sowing အကန့်အသတ်မရှိပေးခြင်းဘဝမှာ unlimited money ရောက်လာဖို့အကန့်အသတ်မရှိတဲ့ကြွယ်ဝခြင်းနေနေမိတ်တကားပွင့်ဖို့အတွက် unlimited sowing ရှိရတယ်ဒါကြောင့်မလို့ဘုရားသခင်ကဖွင့်ပေးလို့ရတာတရက်မှာตายရလာတယ်ဘုရားအဲ့ตาကိုပြန်တောင်းတယ်ဣဇက်ကိုမင်းရဲ့တယောက်ထဲသောตาအများကြီးတွေကတယောက်မဟုတ်ဘူးတယောက်ထဲရှိတဲ့ตาကိုတောင်းတာ unlimited ဆိုရင်ပေးပြီးတော့နောက်ဆုံးဘာကြံလဲဘာမကြံအောင်အဲ့ဒါ unlimited အဲ့ဒီ unlimited နေနေမိတ်ကိုအာဗြဟံကလေ့ကျင့်လာတာများတော့ဘုရားသခင်တဖြည်းဖြည်းပဲခေါ်လာတယ်မင်းအမျိုးနွယ်ကိုသမုတ်တရားသဲလုံးနဲ့အမြငါများပြားစီမယ်တဲ့အဲ့အထိဘုရားခေါ်လာတယ်ဘုရားသခင်အသင်ကိုလူတွေကန့်တက်လို့မရတဲ့လူတွေခမန်းခတ်တဲ့နေနမိတ်ကိုဘုရားပို့ပေးချင်တာမဲအဲ့ဒီနေနမိတ်ကခုနပြောတယ်အခုရှိတဲ့အရာကိုဆွဲလန်းတယ်အခုရှိတဲ့အရာကိုနှမျောတယ်အဲ့ဒီလူတွေကအဲ့နေနမိတ်ကိုမရောက်ဘူးအဲ့ဒီနေနမိတ်ကိုသွားတဲ့သူတွေကဘုရားသခင်ငါနဲ့အတူရှိတယ်ဒီလောက်နဲ့ငါตายရနေမယ်ဒီလောက်နဲ့ငါကျေနပ်သွားရင်ဒီလောက်ကိုငါနှမျောသွားရင်ဒါငါနေရမယ့်နေရာဖြစ်သွားတယ်ဒါလို့သင်ထားခဲ့ရင်ရင်ဘုရားအမြဲတမ်းထားခဲ့ရဲတဲ့နောက်တစ်ဆင့်ပို့ပေးတယ်သင်ထားခဲ့ရဲတဲ့ level ရဲ့နောက်တစ်ဆင့်ဘုရားအမြဲပို့တယ်ကိုအာဗြဟံကသူထားခဲ့ရဲတဲ့ဒါကြောင့်ဘုရားအမြင့်ဆုံး level တွေကိုခေါ်လာလို့ရတယ်ဣဇက်ကိုကြည့်လိုက်ဣဇက်ရှီကဘသူလူလဲနွားចောင်းသားတွေကရေတွင်းလူတယ်ဒါငါတို့တွင်ဒါငါတို့တွင်ဣဇက်ပါရှိလဲ you are you ဣဇက်က unlimited sowing youပေးတယ်ကွာရောပေးတယ်မင်းကလည်းပေးတယ်မင်းကလည်းပေးတယ်ယူသွားဤဆက်မှာရေပြတ်သွားလားရေမပြတ်ဟဲ့ဒါရေတွင်းလေးထွက်တာငါ့အတွက်ဖွက်ထားမှာပဲဒီလောက်ကောင်းတဲ့ရေတွင်းလေးဒီမြေကတော့ရေတူးတာရေထွက်တယ်ဒီနေရာတော့ဘာမှမပေးလို့မဖြစ်ဘူးအာဒီနေရာကတော့တူးတာရွှေထွက်တယ်ဒီနေရာကတော့တူးတာရေနံထွက်တယ်ငါ့အတွက်ဖွက်ထားမှာဖြစ်မယ်ဒီနေရာတွေ့သွားရင်ဒါပေမဲ့ဤဆက်ကတော့ဖျားသခင်တော်မဟုတ်ဘူးနော်ဖျားကိုပေးတာပဲမဟုတ်သူများလာလူလို့တောင်းတဲ့ဟာတော့မှပေးရတာအမင်္ဂလာဖြစ်လို့ပေးလိုက်တာမဟုတ်ဘူးရေထွက်တာကိုတိလျက်နဲ့လာလူတဲ့သူတွေကိုထားခဲ့ပြီးတယ်ဘယ်သူမှမလူတဲ့နေရာကိုသွားတယ်တရက်တရက်မှာတင်းရဲ့ပေးခြင်းဟာကဏ္ဍထိုတစ်ခုဒီတစ်ခုပဲမဟုတ်ဘူး unlimited ဖြစ်လာမယ်အဲ့ချိန်မှာဣဇက်ဘဝမှာဘယ်တော့မှရေမပြတ်တော့ဘယ်နားရောက်ရောက်อีซะโฮมามัดแยกနေတယ်အဲ့နာရေတွင်တူအောင်အဲ့လိုဖြစ်လာမယ်อีซะโฮနားရောက်နေတယ်อีซะโฮမြေကိုနင်းထားတယ်တေးကြတယ်အဲ့မှာရွှေထွက်လောက်တယ်ဟာอีซะဒီနေရာမှာခြေထောက်ချထားတယ်အဲ့မှာရေနံထွက်လောက်တယ်တေးကြတယ်อีซะကကြွယ်ဝတဲ့နေနမိတ်ကိုတကားဖွင့်နေသူတည်တူတယ်တချို့ကအဲ့လိုလဲပွင့်ခြင်းတယ်ဘုရားသခင်ကိုပေးရင်ကြတော့ unlimited မလုပ်ဘူး unlimited မလုပ်ဘူးအဲကြောင့်အချို့ကဘုရားသခင်ရှိတာ unlimited money unlimited level ဒါပေမဲ့ပေးတာကြတော့ unlimited မဖြစ်ဘူး hallelujah ကျွန်တော်တို့က unlimited ဖြစ်ဖို့လိုလာပြီဓမ္မရာဆိုရင်တတိယဆောင်အခန်းကြီး16မှာတတိယဆောင်အခန်းကြီး16မှာအခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်6မှာသင်ထားလို့ဇီးတုံပြီဇရတမျိုးတို့သွား၍နေလို့ထုံမျိုး၌နေသောမုတ်ဆိုးမှတယောက်သည်သင်ကိုကြွေးမွေးမိအကြောင်းငါမှားထားပြီဟုမိန့်တော်မူသည့်အတိုင်းပရောဖက်ကမုတ်ဆိုးမှအတွက်ဆူတောင်းပြရမှာလားမုတ်ဆိုးမှရှိရမုတ်သွားမှာမှာလားအခန်းငယ်30မှာအေလိယားသည်ထား၍ဇရတမျိုးတို့သွား၏မျိုးတကားတို့ရောက်သောအခါမုတ်ဆိုးမှသည်ထင်းခွေလျက်ရှိ၏အေလိယားကငါတောက်เสียရေအနှဲငယ်ကိုခွက်နှင့်ယူခဲ့ပါလို့ဟစ်၍ဆို၏မိမဒီရေကိုယူခြင်းကသွားစဉ်တွင်တဖန်ဟိ၍မုတ်တဖဲ့ကိုလည်းတင်းလက်၌ယူခဲ့ပါဟုဆိုပြန်လေ
မိမကတင်းဖျားခင်ထာရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမှမရှိအိုးထဲမှာမုံညက်လက်တဆုပ်ဘူးနိုင်စီအနေငယ်သာရှိကျမနဲ့သားငယ်အဖို့ဖုတ်၍စားလူသောငါ၎င်းစားပြီးမှတေလူသောငါ၎င်းထင်းစားနှစ်ခုကိုယခုခွေပါဤဟုပြန်ပြော၏အေလိယားကမစိုးရိမ်နဲ့တင်ပြောတင်ဆိုသည့်အတိုင်းသွား၍ပြုလို့တို့ရတွင်ငါအဖို့မုတ်ပြားငယ်တပြားကိုအရင်လှုပ်၍ယူခဲ့လော့နောက်မှတင်းနဲ့သားငယ်အဖို့လှုပ်လော့ဣတရီလာမျိုးဖျားခင်ထာရဖျားမိန်တော်မူသည်ကထာရဖျားသည်မြေပေါ်မှာမိုးရွာစေတော်မမူမီတိုင်အောင်အိုးနိုင်ရှိသောမုံညက်မကုန်ဘူးနိုင်ရှိသောစီမယော့ဟုမိန်တော်မူကြောင်းကိုစင့်ဆို၏ထိုမိမလည်းတွား၍အေလိယစကားအတိုင်းပြုသဖြင့်ဟာလေလုယာ unlimited sowing အကန့်အသတ်မရှိပေးခြင်းဒီအမျိုးသမီးမှာနှစ်ရက်စာလောက်ကြံလို့အေလိယကိုကျွေးလိုက်တာမဟုတ်ဘူးသူနဲ့သူ့သားနဲ့စားပြီးရင်တော့တေတော့မယ်နောက်ဆုံးဟာလေးပဲအေလိယကိုဗာပေးလိုက်တာလေအကုန်ပေးလိုက်တာအေလိယားကတိတယ်ဒီဒိုင်မန်ရှင်ကိုငါတကားဖွင့်ပေးခြင်းတယ်အိုးမှာရှိတဲ့မုတ်မကုံဘူးဘူးမှာရှိတဲ့စီမလျော့တဲ့ဒီ unlimited money ဒီဒိုင်မန်ရှင်ကိုတကားဖွင့်ခြင်းတာဘယ်တော့မှပတ်စံမပြတ်တဲ့ဘဝဘယ်တော့မှပတ်စံမပြတ်တဲ့ဘဝတကားဖွင့်ခြင်းတယ်အဲ့တကား unlimited sowing ရှိမှရမှာ unlimited sowing မရှိဘဲနဲ့မရဘူးဒါကြောင့်သူကပရောဖက်ကိုဘာပေးလိုက်တာလဲ unlimited မျိုးစေ့ကိုသူပေးလိုက်တာပရောဖက်ကတည်းကငါဖွင့်ပေးခြင်းတယ်ဒါပေမဲ့တမန်တရားရဲ့ kingdom principle ကဒီတိုင်းဖွင့်လို့မရဘူး kingdom principle ကဒီ dimension ဆိုတာ unlimited ဆိုရင်ရှိတယ်သူအဲ့မှာတကားဖွင့်သွားတယ်အေလိယားဆိုတဲ့အတိုင်းပဲသူသွားပြီးပြုတယ်ဒါနဲ့ဘာဖြစ်ပြီလဲဆိုအခန်းငယ်15မှာထိုမိမလည်းတွား၍အေလိယားစကားအတိုင်းပြုသဖြင့်အေလိယားနဲ့တကွကိုတိုင်မှစ၍တကြီးအေလိယားပဲမဟုတ်တော့ကိုတိုင်မှစ၍အိမ်သားတို့သည်အင်တန်ကာလပတ်လုံးစားရကြ၏တဲ့မပြတ်တော့အငယ်16မှာထာဝရဘုရားသည်အေလိယားအားဖြင့်မိန်တော်မူသောစကားအတိုင်းအိုး၌ရှိသောမုတ်ညက်မကုန်ဘူး၌ရှိသောစီမလျော့တော့ဘူးတဲ့ဘုရားရှင်ကသင်ကိုဒီနယ်နမိတ်ကိုတကားဖွင့်ပေးခြင်းပါတယ်ဒီမှာရှိတဲ့မိတ်ဆွေများသင်စာငတ်ဖို့တော့လိုတယ်။သင်ဒီနေ့မှာဒီနယ်နမိတ်ကတော့အဖိုးခါရှိပါတယ်။ဒီနယ်နမိတ်ကတော့ဆူတောင်းသူရဲကောင်းတွေအတွက်ဖွင့်တဲ့နယ်နမိတ်မဟုတ်ပါဘူး။ဒီနယ်နမိတ်ကဆူတောင်းနိုင်လည်းမပွင့်သွားပါဘူး။ဒီနယ်နမိတ်ကသူ့ရဲ့ဏိယာမှာရှိတယ်၊သူ့နီလန်းရှိတယ်။ဒါဆိုသင်ရော unlimited ပေးတဲ့နယ်နမိတ်ကိုရောက်နေပြီလား။ဒီနေနမိတ်ကတော့အဲ့ဒီသူတွေအတွက်ဖြစ်ပါတယ်။အာဗရန်ကနေရင်းထိုင်ရင်းမီလီယံနာဖြစ်လာအောင်မဟုတ်ဘူးဘီလီယံနာဖြစ်လာအောင်မဟုတ်ဘူး unlimited sowing ထွက်လာတော့ကလည်းဘာမှရှိပဲထွက်လာတယ်။လမ်းတစ်ဝက်လောက်မှာကောင်းကြီးရတယ်။အဲ့တစ်ဝက်လောက်ရောက်တဲ့ချိန်မှာဘုရားပြန်ထားခဲ့ခိုင်းတယ်။ဘုရားနဲ့ပတ်သက်ရင်ဘေးအဆင့်မဆိုထားခဲ့ရဘယ် level အဆင့်မဆိုထားခဲ့ရတဲ့လွန်ခဲ့တဲ့10နှစ်ကလည်းဘုရားကိုဒေါ်လာ100ထက်10နှစ်လောက်နေတော့လည်းဒေါ်လာ100ပဲအဲ့ဒါ unlimited နေနမိတ်ကိုဘယ်တော့မှမလာဘူး။လွန်ခဲ့တဲ့10နှစ်ကလည်းဘုရားသခင်ကို ringgit 900ထက်နောင်လာမဲ့ဒီ10နှစ်မှာလည်း ringgit 900ပဲအဲ့ဒီသူက unlimited နဲ့နမိတ်ကဘယ်တော့မှပွင့်မှာမဟုတ်ဘူးသင်ကအမြဲတမ်းပုံမှန်ပဲပြည့်တဲ့အတွက်ဘုရားကလည်းသင်ကိုပုံမှန်အစစ်မှအမြဲထားတယ်ကိုမထားခဲ့ရတဲ့နေရာကိုဘုရားသခင်ဘယ်တော့မှသင်ကိုမခေါ်ထုတ်ပါဘူးသင်မထားခဲ့ရတဲ့သင်နှမျောတဲ့နေရာမှာပဲသင်အမြဲတမ်းနေရပါတယ်ဒါပေမဲ့သင်ထားခဲ့ရတဲ့ဆိုရင်တော့ဘုရားသခင်ကအဲ့ဒီထက်မြင့်တဲ့နေနမိတ်ကိုအမြဲတမ်းပို့ဆောင်ပါတယ်Hallelujah. ကျွန်တော်ဒါလေးနဲ့အဆုံးသတ်ချင်တယ်။ဣတရီလာလူမျိုးတွေဘာကြောင့် unlimited အကန့်အသတ်မရှိတဲ့ကျွယ်ဝတဲ့နေနမိတ်တွေဘလို့ရောက်သွားတာလဲဒီ dimension တွေကိုတကယ်တော့ဣတရီလာလူမျိုးတွေကရောသက်တည်တဲ့နောက်မှာ Israel တွေကနှစ်ပေါင်း400အဲဂုတုတိုင်းပြည်မှာကျွန်လောက်ရတယ်ဘဝဆင်းရဲတယ်ခက်ခဲတယ်အလုတ်တရားအနှိမ်ဆုံးအလုတ်ဆိုတာ Israel အတွက်အနှိမ်ဆုံးအလုတ်ဆို Israel အတွက်တဲ့ဘွားအနှိမ်ဆုံးအလုပ်တွေတည်းကနေလွတ်မြောက်မယ်။ Israel တွေကအနှိမ်ဆုံးအလုပ်မှနေရတာ။ဒါနဲ့တရက်မှသူတို့ငိုကြွေးကြတယ်။ဘုရားသခင်ကဒါကိုကြားပြီးတော့အာဗြဟံ၊ဣဇက်တို့နဲ့ပဋိညင်လုပ်ခဲ့တာကိုအောက်မေ့တတိရတယ်။ဒါနဲ့တရက်မှဘုရားမောရှေကိုလွှတ်လိုက်တယ်။မောရှေအဖြစ် Israel တွေကိုအီဂျစ်ကနေကယ်ထုတ်တယ်။နမိတ်လက္ခဏာ10ခုပြတယ်။ပထမ6မျိုးကြောက်မက်ဖွယ်သောပုံနမိတ်တွေပြတယ်။ဖာရောဘုရင်က Israel တွေကိုအဲဂုတုကနေမလွတ်ပေးဘူး။အဲဂုတုကမလွတ်ဘူးဆိုတဲ့အတိတ်ပဲကစင်းရဲခြင်းကြုံခံတဲ့ဘဝကနေမလွတ်ဘူးလို့ပြောတာ
အဲ့ဒီမဲ့ဘေးအချိန်မှာလွတ်တော်လဲဆိုတော့ is ready အိမ်ကနေပြီးတော့တိုးတငယ်တကောင်စီယူလာရတယ်အဲ့ဒီတိုးတငယ်ကအနာအဆာမရှိရအောင်အကောင်းဆုံးတိုးဘုရားကိုပေးဖို့သူတို့ယူလာရတော့တယ်ပတ္တခါပွဲခံဖို့အတွက်တိုးတယောက်တကောင်စီယူလာရတယ်တအိမ်မှာတကောင်စီအဲ့ဒီလိုယူလာတဲ့အခါမှာအဲ့ဒီတိုးကိုတက်ရတယ်အဲ့တိုးကအသွေးသွန်းရတယ်အဲ့တိုးကိုမိခင်ရတယ်ဒီညမှာတော့သူတို့ဘာလုပ်ပြီလဲဆိုတော့ဖျားသခင်ရဲ့ညမှာကိုသူတို့ဘက်ကနေပြီးတော့စပြီးလက်တွေ့လုပ်ပြီအဲ့တိုးတက်တဲ့နေ့ကတော့ဘာဖြစ်သွားလဲအစ္စရေးတွေကိုအဲဂူတူကနေဖာရောဘုရင်ကထွက်သွားပါတော့ထွက်တာတော့မှလက်ချီးပလာနဲ့မထွက်ရဘူးတဲ့သူတို့စန္ဒရှိသလောက်ရွှေတစားငွေတစားအဝတ်တစားအားလုံးကိုအဲဂူတူလူတွေရှိကနေတိမ့်ပိုက်ပြီးတော့အီဂျစ်ကနေသူတို့ထွက်သွားကြတယ်ဒီစင်းရဲသားဘွားကနေ unlimited money တွေဘလို့ရောက်လာတာလဲဘွားမှာအိမ်ကနေတိုးတကောင်ပေးလိုက်လို့ဘာမှမပေးပဲဒီနေနမိတ်ကတကားမပွင့်အောင်ဒီနေနမိတ်ကပေးရတဲ့သူတွေကိုဖွင့်ပေးတဲ့နေနမိတ်ဒီနေနမိတ်ကအကန့်အသတ်မရှိပေးရတဲ့သူတွေကိုဖွင့်ပေးတဲ့နေနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့တို့ဒီနေရာကနေစပြီးတော့တို့ကျွေဝတယ်ကျွေဝပြီးတော့မပြီးသွားဘူးခန္ဓာရတော်ထဲမှာမောရှိကတဲတော်ကိုစောက်ရအောင်အဲ့တဲကိုရွှေနဲ့လောက်ရမှာတကယ်လဝိယေတနာတွေတကယ်ကိုတန်ဖိုးကြည့်တဲ့အဖိုးတန်တဲ့ယေတနာတွေနဲ့သူတို့စောက်ရတော့မှာဘာလို့တော့လဲအစ္စရေးတွေဘုရားကိုပေးကြတယ်ဘုရားသခင်ကအဲ့ဒါပြီးမှပဲဘုရားပေးဖို့ဆောင်လဲဆိုတော့ခါနန်ပြည်ကိုခေါ်သွားတယ်ခါနန်ပြည်ရောက်တော့လည်းမပြီးသွားဘူးယေရိခေါ်မှရှိတယ်ပထမဦးဆုံးရတဲ့မြို့မယူရဘူးတဲ့မထိရဘူးတဲ့ယေရိခေါ်မှရှိတယ်ရွှေတွေငွေတွေအားလုံးကိုဘုရားသခင်ကိုပြန်ပေးရမယ်အဲ့ဒီအခါမှာဘာဖြစ်တော့လဲခါနန်ပြည်တပြည်လုံးကိုသိမ်းခွင့်ရတယ်အစားမပေးဘူးဖွက်ထားတာနောက်တစ်မြို့သွားတိုက်တာမနိုင်ဘူးအင်အားမရှိတော့မဟုတ်ဘူးဘုရားနီလန်းနဲ့မသွားလို့ဘုရားနီလန်းအတိုင်းနဲ့သွားလဲသွားအောင်ဝုံနေပဲဣတရီလာလူမျိုးတွေကိုဘုရားမြေအပိုင်ပေးလိုက်တယ်အိမ်တွေမြေတွေခြံတွေရလာတယ် unlimited အကန့်အသတ်မရှိတဲ့ကောင်းကြီးမင်္ဂလာဟာအကန့်အသတ်မရှိတဲ့ကြွယ်ဝခြင်းဟာဘသူတွေကိုတကားဖွင့်ပေးတာလဲဆိုတော့အကန့်အသတ်မရှိဘုရားသခင်ကိုပေးရတဲ့ပါဝင်ရတဲ့သူတွေကိုဘုရားသခင်ကပေးတာပါမုတ်ဆိုးမကအကန့်အသတ်မရှိရှိတဲ့အရာဒီလောက်နဲ့ခြေနိုင်ဒါနဲ့သူတည်မှာဒါပေမဲ့သူဘာလုပ်လိုက်လဲဆိုတော့အေလိယကိုသူပေးလိုက်တာအေလိယတကယ်တော့ prophet ပဲသဘောကောင်းပါလေအာနာတတ်ပါလေငါစားပြီးမင်းတို့တည်ကွာလို့သူမတွေးပါဘူးဒါပေမဲ့ငါdeep principle ကိုသူတို့ကို activate မလုပ်ခိုင်းရင်ဒီမိသားစုကဒီညမှာတင်ဒါစားပြီးတည်ရလိမ့်မယ်အေလိယားတို့ကပြဿနာမရှိဘူးကြီးအားတွေပါလိုင်းလာပါကောင်းကင်တမန်လာမုတ်ဒီပါတွေဖုတ်ပြီးကျွေးရင်ကျွေးမှာအမဒီမိသားစုအတွက်ကတော့ deep principle ကို activate လုပ်မှရမယ်သင်ဘုရားသခင်ကဒီနေ့မှာ unlimited နေနမိတ်ကိုခေါ်လာပါစေအကန့်အသတ်မရှိတဲ့ကျွယ်ဝတဲ့နေနမိတ်သေးကိုဘုရားခင်သင်ကိုပို့ဆောင်ပေးပါစေဘယ်သူမှလူလို့မရတဲ့ရှင်ပြိုင်လို့မရတဲ့သင်ကောင်းကြီးကိုမလူနိုင်တော့တဲ့နေနမိတ်แท้ကိုဝင်တော်သူများဖြစ်ပါစေအားလုံးတက်တော်ဘုရားရှင်အထူးပဲကောင်းကြီးပေးပါစေနောက်ရက်ဒီမှာကျွန်တော်တို့ပြန်တွေ့ကြမယ်ဘုရားရှင်အားလုံးကောင်းကြီးပေးပါစေ